โมตัสสะภะคะวะโตอะระหังโตသန္တာဘုရားလက်ရှိအချိန်ထက်ဘုရားအာရုံပြုနေရဲ့ဘုရားဂုဏ်လေးပေါင်းပြီးတော့ပီတိဖြစ်ပြီးတော့ပူဇော်ကြအောင်နော်အန္တတထငါယကိလေသာလူမဧဝေတံရှင်းတော်မူ၍မကောင်းမှုတရားတို့ไคเวยานัยปิยุระมะมุปิยอรมะมุไสกะกะปิกันลีโรมะมุตะภิยะมะนะตุตะมังตุโรอิปุโรจุโกขันยุโรมุไดกะวิทะนะအမတဗုဒ္ဓတသစ္စာလေးပါးမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့ကိုဘယမကုတယမူညာမြတ်ဖြင့်ကိုရတော်တိုင်းတည်းထင်တယ်ပြင်းပြတော်မူနိုင်ပါပြီသာသောအနာဘဂဝါတုသုဘုံတော်အနန္တဉာဏ်တော်အနန္တတကူတော်အနန္တဟုနေဤဆုံးနာမူသောမြတ်စွာဘုရားဓမ္မယုတိမြေနုမဉ္ဇူ၍ရှိခိုးခြင်းသည်ဘဝတုစိဉ္စမတွေဖြစ်ကြပါစေကုန်သတည ပြောင်းထိုင်မယ်เนาะဓာတိဘာကတော့အများအားဖောက်ပြန်တာလားအဲ့ချိန်နဲ့အဲ့မှာပေါ့เนาะလေဘုရားရင်ဟောကြားတဲ့တစ္ဆာတရားကိုဉာဏ်နဲ့ပေါ့เนาะသိမြင်တဲ့ပုဂ္ဂိုလ်များလောကရန်ကိုတဲ့ခန္ဓာရှိလာကြတယ်เนาะအောက်ခံပေးခံတာမဟုတ်ပါဘူးတဲ့အဖြေမှန်ရလို့ခန္ဓာနာလို့မှတ်ကြပါဟာအားရလို့လည်းအဖြစ်မှာဒီတရားရှုတာတကယ်တော့ဟာတဲ့ပရိသတ်ကတရားတော်ကိုပြန်ကြည့်ရအောင်နော်တကယ်တော့ပု္ပ္ပာတခုကိုစိတ်တွင်နဲ့အဖြစ်ထုတ်သလိုပဲလို့နားလည်တဲ့နာနော်ဥမာပြန်ဖုံးလို့နားနေပြီးတော့ပု္ပ္ပာတခုကဲငါပေါင်းငါညီမရင်းလို့ပြောလိုက်မယ်အဖြစ်ပါပေါ်လေဘုန်းပြောတဲ့နာမှာအတ္တမှာ30ပါလားပါပါပါဘုရားငါပေါင်းငါညီမချင်းပဲပေါ်တယ်နော်အတ္တမှာလည်းပုံသဏ္ဍာန်ပါလားပါပါပါကာလမကြာနှုတ်စင်ကဖွဲ့လိုက်တော့နော်ငါကနအပေါင်းငါညီမချင်းပု္ပ္ပာတွေပေါ်မလာဘူးလားပါပါပါဘုရားပု္ပ္ပာပေါ်ပေါ်ချင်းမှာ30ချက်ချင်းပါလားပါပါပါဘုရားဟုတ်ဘူးဒုတိယအတွင်းကျမှာ30ဆိုတဲ့ကဏ္ဍလေးပေါ်မလာဘူးလားပါပါပါအဲဘယ်သူပေါ်ပြီးတာကျနာပါဘုန်းတို့ဒီပု္ပ္ပာပြည့်တယ်လို့ပဲမနှောဒီပေါ်တဲ့အခါမှာနှုတ်စိတ်ကအဖြေထုတ်တာလေလက်ခံဆုံးပြတ်တာရောက်ထပ်ပြီးလက်ခံပြီးတော့အဖြေထုတ်တာเนา
สามัญญาตันปริสัยตันติณาวงโทโสตถาคตขอเลยและขันธ์ใน3ขันธ์เนี่ยสงสัยเนี่ยสงแผ่ได้โตมหาปัญญาพอปุณณะเนี่ยเนาะโลกมาเนี่ยย่อเสียไปอ่ะอลินเนี่ยเลมิวชื่อเนี่ยอลินลายะอลินมีเยอลินปัญญาอลินอลินน่ะก็พุทธอาโกเนี่ยอธิมทาจ้ะ คุณนี่มองจักไปบ่มารู้ลงไม่อยากนี่ไอ้แท้มานีลามีอ่ะတော့ไม่ติดอูล่ะติดပါပါครับแต่ปัญญาลิ้นสาใสมาရှင်เนี่ยอลินแตกก็ပြောล่ะเนี่ยเออภิเษกทุกเนี่ยญาณมาปรมะติงาฐานะมาติติจริงอ่ะอภิเษกไม่ถั่วเตวูองค์ท้อๆတော့ရှိတယ်อภิเษกไม่ถั่วเตวูเนาะมโนมาได้คันกาลมัญญาปวงเนี่ยอภิเษกไม่ถั่วเตวูอหอติกันนี่เนี่ยทุติยะอวยจะมาที่อายุแลกขันอยู่อภิเษกทุกတော့มา ไอ้มาอหม่องเนี่ยอะไรอ่ะซ้ําปะพี่อหม่องน้องอ่ะอภิมาถั่วเด้ลิ้นน้ําอ่ะอภิมาถั่วเด้รู้มั้ยจ๊ะล่ะคือสาริตัดทาเลยป่วยยะทาเลยตลอดดอดาผิดแต่อาอย่างมู้แต่อาผิดถั่วป่ะมะล่ะครับป่ะครับเนี่ยดํามีมะหลอนี่แต่แค่อ่ะปูรู้อาจ่ายเล้มมาดีล่ะไม่มีครับก็เสร็จนี่ล่ะอูที่อ่ะอมีกันผิดแต่ยุคนี้อ่ะจ้างๆแล้วปูรองนี่ที่อ่ะอหม่องดับปอมณีกูล่ะ ไม่ได้จ้าอูล่ะจ้าแล้วเอ๊ะบิอีมาตัวอลินเนี่ยก็บ่ล่ะเลยตอนสิงห์ไงสิเนี่ยเนี่ยเนี่ยอายุเนี่ยเนี่ยไม่น่ะปูมะล่ะอูล่ะงาคันท้าได้กิริยาแค่ปุกกะปูลายสิทธิ์นี่แหละแล้วด้วยนี่ปูลายหม่องลาล่ะมั้ยนี่ถ้าบ่อ่ะนะถ้าหม่องได้เมียยังสมัครเสร็จได้มามาล่ะครับครับเมตตาเอ๊ะแล้วก็ปอบ่มาล่ะ อ้าวอบไว้ดีตามาตัวนี้เนี่ยดุริยาเสียดามาเอ้ยเอาบอกละดีทาจิโหเอ้ยไปดีตาดีกระบะเหมี่ยวไปมาชื่อเนี่ยตัวนี้เลยจะเราชั้นน่ะดามาเอ้ยเราเอาบอกละเอ้ยเราอลินน่ะไม่มีอูล่ะครับอภิกะเป็นดีมาอย่างปุระดีตามาส่วนเสียดามาไม่มีอูล่ะครับเอาบอกจ้ะนะสัสสันนี่ดาวเอ้อทีนี้มาพ้องโน เดี๋ยวจะเนี่ยสุดาล้วยญาณมโนนี่บ่ได้ค่ะนอกสิกะอภิเษกทุฏฐะสุมาบาบ่ครับบ่นะพระอภิเษกทุฏฐะปิดาอะเดชุไรทุฏฐะอเมนังหาบ่แม่นมาบ่ล่ะกูมาลองเนาะพွဲมีรู้เด้บ่ได้แลไม่รู้ครับเนี่ยอกูแลแกอเดชุไรทุฏฐะตะชิ้นๆเนี่ยลองมานี่กูล่ะรู้ได้กันอาชิงบ่ก้มชิ้นเนาะตะคันเนี่ยมาเอ้ยบีลองเด้กูแลจะปูบีลองน่ะบ่เข้าอ่ะนะ แต่การได้ไปใส่นาไปนี่นั่นแหละมะล่ะกูยกอีกอุจจาระเนี่ยๆไอ้ไอ้เนี่ยเตียมนายาอูล่ะอุยะสนามีเด้เดี๋ยวอีกทีกูพ่อนี่ซ้นกัดแต่อาจารย์เนาะนี่แกมันนี่ซ้นกัดเองพ่อนี่อยากไอ้กูล่ะเป็นไงอยู่กระปุ่มไอ้กูล่ะเอ๊ะฉันๆพี่อ๋อเอากูแล้วไม่ไปกูฉันน่ะเนาะเออตัวเจ้ามานี่กองนาเนี่ยเองเป็นพี่แล้วอ่ะ เออกวยกูอ่ะอยู่เจ๊กกะมาแล้วสออุปาทานอ๋ออันเนี่ยเกี้ยงพะยาเบี้ยเสียงพะยาเบี้ยไปบาพะยาเนี่ยไม่เป็นอย่างล่ะกูต้องดูบาเลยใครอ่ะไม่จ้ากูล่ะเออไอ้ตะดิเก้งน่ะบ่เออสุแลตองมาเลยดีก้ามูจังพะยาอีดันนี่ปุญญะอาตั้วขะยะบ่าสุแลไม่ตองกูล่ะเปาะเลยเปาะเลยตัวพ่อนี่เนี่ยไอ้ตาบ่ครับบ่ล่ะ เออไอ้สุดท้องพี่แท้กูเลยปูปูลองๆเนี่ยเตียนะต้องใจเห็นพ่อนี่ดิมาเอี้ยงลงเนาะนั่นแหละเอี้ยงลงไปตะตะคันเอ้งก็ผิดลาเลยนั่นแหละนะอ้าวนี่เนาะอยู่ซะลงจ้ะเนาะอ้าวลงมาดูซ้อจูไปบาเว้ยเลยมาทันเนาะอ้าวเออดีเนาะอี้จี้ซ้องก็เนาะพ่อนี่ก็ไม่ใช่ชะเนี่ยญาณมาอลิ้นก็ได้อู้ยเนี่ยอํานันเตียบ่ล่ะบ่ตลอดอลิ้นแต่ก็รู้ยาละแลมีเนาะเนี่ย ปัญญาอลิญญาจังงาณเฉ็ดเป็นสิเอเปญงาตะเฉ็ดอตวินาตะเฉ็ดเปาะจีบ่าวอเปญงาตะเฉ็ดอเปญแม่กามิตรสีกองเตียนาเนี่ยมิตรสีกองสรพระยากูเนี่ยง่าหูเว้ยเนี่ยมิตรสีกองละตั้มแม่จินัตปาเลยเนาะอิสสะอมันวะตมะทุไดปัญญาเต็มเป็นเนี่ยมิตรสีกองนี่เลยคือขอเลยเนาะเออพระยาเตียะหลวงนาแม้อตวินแม่กาณะลงเต็มเต็มเย็นเนี่ยบาเลยแล้ว
พราะเนี่ยตีนีเนี่ยตัวเอ็งไงนี่วัวมามาลาเนเน่พามีเนาะใจเด็ดสนานเลยดูดูท้องเราหลบอยู่ตีนเธอเราไม่ยาวละอันหลบไปท้องเราด้วยนะเขาบอกแล้วเอกชนาจะคนนั้นงานเนี่ยงานบางงานเนี่ยบางจะเซ็นสุดาเนี่ยได้อยู่กะลีบว่างูงานเนี่ยงานเนี่ยบ้องสุดจะเซ็นเพราะว่ามันละย่างมาเสียเสียมาเสียที่เนี่ยตรงเนี่ยไม่ยิ่งแข็งมึงละเอ๋มันน้อยที่พอเอ๋จะลงตัวอย่างละได้ดีมันแข็งมึงละเอ๋ยาที่อ๋อเมื่อกี้ว่าจะยังยังยี่อะไรบ่เนาะเอ๋พามีอะไรสุดาสวยนามาละหูละอันนี้เกมนี้เนี่ยที่เรามาเสียเสียมาเนี่ยแต่ลีท้องไข่เนี่ยลีสอนเราอีกแต่ไม่ได้ยาท้องไข่อะไรเพราะมังงายินดีบิดาจะทราบบ่เนาะอาบองงานยิ่งใหญ่ยิ่งชาเลยเนี่ยยุ่งยากเราเซ็นไม่ยาวละเซ็นยี่ละอ๋องานไหนงานไหนบ่เซ็นตัวตีมันยาวละแต่ตอนนี้เกมนี้เกมแบบนี้จะบองเนาะส่วนหนาเนาะกูจะลองแกงานไหนงานไหนบองส่วนตอนนี้ท้องยาวดูที่ละဒီမှာအတ္တမကငါးနဲ့ငါးနဲ့ပေါင်းအတ္တမပုံရဏပါလားပါပါဘုရားကလမများဖို့တော့ငါးပေါင်းငါးကြီးများချင်းပု္ပ္ပာပေါ်မလာဘူးလားပါပါနောက်စိကအဖြစ်ထုတ်တော့30မပါတဲ့တလုံးကဆက်လုံးကပေါ်လာတာလေအိပ်ဖို့ပြီးတာငါမဟုတ်ဘူးတဲ့ညာတော့ပေါ့လားစိတ်မှရှင်တဲ့အလင်းတန်ညာကငါမလို့ရဘူးညာပါလေငါမလို့ပါဘူးလေလည်းဘုန်းကြီးကပြန်မှန်းခံပြီးတော့ရောက်ဟောတိုင်း106ပါးရှိပါတယ်106ပါးမှာတော်တတ်သွားရှိလားရှိပါဘူးနားလည်နေပြီနော်အောင်တိုက်တဲ့ခမအိပ်ပြောင်းရင်မသိပါဘူးနန္ဒီဘောင်ကတိတာပါတတ်သွားပါလားပါပါဘုရားကာလမချမနောတိပေါ်ပါတယ်တတ်သွားပါလားပါပါဘုရားပေါ်လာဉာဏ်နဲ့အမှန်ကြည့်လိုက်တော့တရရင်နဲ့သူက80ဒါလာပြီးဆုံးတာလားပါပါဒါအဖြစ်မှန်ပေါ်နေပြီတယောက်တည်းပြန်ခြင်းလို့မရနိုင်ဘူးလားသာသီဒီထက်တတိကိန်းပါပြီပေါ့အဲကိန်းထားတာကိုပဲတဲ့မှတ်ထားပါတရားရတယ်ခေါ်တယ်လို့ခေါ်လဲတရားရတယ်ပေါ့ဘယ်ယောဂီကြီးကအခါကျရင်တရားရမှန်းလည်းမသိမရမှန်းလည်းမသိဘူးမရဘူးပဲပြောကြတယ်ချူကြတာဟုတ်ဘူးရတာကိုရတယ်ဆိုအမှန်သုံးတန်တာအဲမှာကျတော့သုံးတန်ချက်မှန်ကန်တာကိုပြည့်စွက်ကနာတမထိတ်ကြီးခေါ်တယ်သုံးတန်ချက်မှန်ကန်ရမယ်ဒီတရားစကားကိုခုနမသိကြလို့ပါတရားဆိုတာဆောင်းခြင်းဒရလို့ခေါ်တယ်ဘယ်လိုခေါ်လဲအဲ့ဒါရောဆံဖိဆုံးမှလည်းသိတာเนาะဒရကိုတာပုံခေါ်ကြည့်အောင်เนาะမင်းတို့ဆံဖိကိုဘွယ်ပေးတဲ့အခါတိပိတိကဒရဒရဆိုဆောင်းခြင်းလေပြိကသုံးပုံကိုဆောင်းထားသောအရှင်မြတ်ကြီးလို့ခေါ်တယ်ပြိကသုံးပုံကိုဘယ်လိုဆောင်းလဲမေးတဲ့အခါမှာစဉ်းစားပါများများလဲအများများလဲရတဲ့မျက်စိကမျက်မနှောပေါ်တော့အိုးအချိန်ချင်းနှလုံးသွင်းတာလေအသွေးသားရှိမှစိတ်ကြီးကိန်းသွားတာတကယ်တော့ဇာတ်လမ်းလေးဒီအင်တာနက်ဖမ်းတယ်ကောင်းတဲ့ဇာတ်လမ်းဆိုရင်ဒေါင်းလုပ်လို့တင်ထားလို့မရဘူးလားအဲ့လိုပဲစိတ်ကိန်းနေတာတခါကိန်းထားတဲ့ဇာတ်လမ်းလေးတွေမှာတို့တရားကိုယ်လေးတွေထည့်ထားကြိုက်တဲ့ပုဂ္ဂိုလ်ကြော်ဖွင့်လို့မရဘူးလားအဲ့တိုင်းနဲ့သမဏဘလောက်မှရှိပါတယ်ဖေယားအသုတ္တမဖေယားကတမိုက်ပလောက်ပါဖရာဆိုသွားရှာအကြိုက်ပဲအကုန်ပြန်ဖုံလို့ရတာပေါ့ကိတ်မထားဘူးလားအဲအဲ့ဒါကိုတရားလို့ခေါ်တာဒရာကနေနှစ်ပေါင်းကြတော့ဒရာဗျာခင်မှာဒရာဒီကဲ့သို့တရားခေါ်တာအဲ့တော့အမြဲတမ်းတတိကိန်းထားရင်အချိန်မရပြန်တွေ့မပေါ်ဘူးလားအဲ့တရားရတယ်ခေါ်တာပေါ့ရမထားဘူးလားရတာရတယ်ပဲပြောလေမရဘူးလို့မပြောနဲ့လေဒါမောင်လားအဲ့အချိန်ပင်ပြန်တွေးလိုက်ကဲကိန်းထားတော့မျက်စိမိကဖြေရှားကြည့်လိုက်လက်ရှူလဲထုတ်စဲနိုင်ကိုမကဖွဲမိလို့တဲ့ကဲရှူကြည့်ပါဦးတင်းလာလိုက်လှုပ်လာလိုက်အေးလိုက်ပြီးလဲမတွေ့ရဘူးလားကာလမချားอยู่ယနာအမှုရာပေါ်မနေဘူးလားအဲနောက်စိတ်ကဖျားပြီးတဲ့ပညာနဲ့အဖြေထုတ်ဉာဏ်နာနဲ့ထောင်ကြည့်ရှူတဲ့အချိန်ထုတ်တဲ့အချိန်နဲ့တော်တော်အိပ်မူရတဲ့စကားပြောလာပြောပါဘူးခမည်းပိုင်နေမျက်နာပါခမည်းမျက်နာပါလို့ပြောတဲ့အတန်ထွက်လာနားထောင်ကြည့်ပါနားထောင်ကြည့်ပါအောင်ကြည့်ကြည့်ပါအောင်ယူတဲ့အချိန်ထုတ်တဲ့အချိန်တည်းကြည့်ရင်လည်းလှုပ်တဲ့တင်းတဲ့ပူတာအေးတာနဲ့အမြတ်အကြီးကြီးပေါ်တယ်မြတ်ဒီ
ตะกาเปาะตะตะตัตวะหุล่ะงาหลวงอ๋อล่ะชูจีบาชูเส้นเนี่ยยิ้มภิกขุอัญญะเมสิเนี่ยญาณเนี่ยท้องพอได้อมุญาณยิ้มดูหาสกายโนเมยะยะถาโนเมยะตะกาไม่เปาะล่ะที่ตัตวะไม่หุล่ะ ไอ้สิ่งนี้บาเด้อสังฆะเป็นลงอ่ะไม่ใช่บาวุวสิปัญญะได้เนี่ยญิงเนี่ยญิงเนี่ยวสิติงขาระไม่ใช่บาวุเดี๋ยวลองเปลี่ยนเพิ่มมา อภิเษกมาบ่บ่รู้ขอแลไม่ใช่บาครับอันนี้เก่งมาทาวล่ะไม่ใช่ครับเนี่ยอเชิงมื้อนี้อภิเษกทุบบ่ตบอากาลีก็ละกันเนาะแกกูจะกูจี้นี่แหละแกขนาดเมสิชัดๆไม่ไหลแม้แกไม่ไหลป่าวชูจีบาทุบจีบาผู้บากว่าอาภิอติเตชูไม่ยะเอง ทุกข์ยะที่มาตีได้ตัวไปอยู่บาช่วยให้ถอดชินก็อาศัยกันไม่รู้บาชูเส้นน่ะเอราปูราตินายอราตินี้ได้อมุญาปอนี้ก็อูนักสิกะปัญญาอันนี้เนี่ยอีละคําอภิมังก็รอตัตวะมาบาอติอติสุขังโนเมยะตะกาแลไม่เปียวได้สิลุปี้ซ้องน่ะไปสิบาเด้เพราะมาเปลี่ยนมาบา เนาะเดี๋ยวลงพญาบ่าวทําไมไอ้อะไรอติหาตัตติเกิมถาเนี่ยใส่มาพอบ่มาล่ะพอครับนั่นแหละมาล่ะไปก่อนพี่ดิเนี่ยมาพ้นโหลตันน่ะมาเก้งดาวตะคาเปลี่ยนพี่รอยานุ้งเผ่อะเลยไอ้พันธุ์ญาติว่าอำหมองเนี่ยเขียนทาพี่รองาโกลงนี้งาสีบางาอุษาโหลเป็นทาละญามันนี่กูล่ะ อันนี้มากี่เลยตาตัดยาปูมยาเลยเนาะกูมาอย่าไปในสิ่งนี้เลยพยายามเอาหลวงพ่อบาลาคือตัดยายาโน้นเนี่ยมันนี่กูลาเอาดิแล้วงานนี้เนี่ยชูรุ่งเนาะตัดตาไม่ใช่ละไม่ได้ยาอุล่ะสังฆาวัดพระดีละเอาไปแล้วงานนั้นงานมโหสิกาเลยงานมโหกูเนี่ยไอ้ตัดยาสิ่งนี้ก็อันนี้นี่เปล่าเลยนะเอาบอกแล้วดิชิงเคมันก็เนี่ย ดีตัวเลยเห็นเจ้าเสียเจ้ามองเสียไปเขาได้ไม่อยากดูเลยเช่นเขมิกาโยกาเพียรเนี่ยจะทำให้ร่างมันแก่มันนิจจาระเนี่ยโอ้ยยังเจ้าเสียกูดูคู่มันนี่เนี่ยเนี่ยเนี่ยเดี๋ยวมาดูมาเมฆให้เนี่ยเช่นเขมิกาโยกาเพียรเนี่ยโยกาปูเพียรทางเจ้าอย่างเช่าเลยแต่บ่เนาะเจ้าตัวจะเข้าอะไรเนี่ยเจ้าเพียรเนี่ยโยกเลยพยายามสู้อย่างนี้ละ แกชูงานขันธ์งาบ้างกูเนี่ยตัดวายอยู่นี่ละไม่บ้างว่าเข้าไปเลยที่งานเนาะกูตานั่นเนี่ยเอาดวงมือในขันธ์งาบ้างตัดวายไม่ใช่จ้าเนี่ยในชูดาภูตัดที่กาเช่นเนาะอะไรที่กาไม่เลยจ้ามีอยู่แล้วบ้างกูแบบเช่นแต่การที่เกี่ยวมีเราอันนี้มีเราสวยในสัตว์เข้าไปเนาะปั้มมีบางว่าอย่าหันตาเวลาไม่เลยได้ นั่นด่าไม่ใช่ด่ามันที่หลวงพ่อยาดมาป้อนนี่เปลี่ยนไปบ่เนาะแล้วก็เลยด่ากรมลาเลยไม่แข็งเลยเข้าได้เนี่ยแกมากรงที่บ่าวเลยเปลี่ยนพี่เล็กบ่าวสัวแกต้องเอาจามันทาวน่ะอันนั้นเขาที่เราเนี่ยขันทาเนี่ยพาลุมากรงที่ด่าเล่ลุมีเนี่ยเจ้าแกที่เราเปลี่ยนตัวเนี่ยเปลี่ยนมาไม่ยังเอาเปลือกคอเนาะพ่อยาดเด็กใครเนาะแกพยายามพาลุ ให้มาด่าที่ด่าเล่หรือมี
လုံးလည်းကဉာဏ်နဲ့ပြန်အဖြေထုတ်တော့သူတဲ့သူတဲ့ဉာဏ်လေးနဲ့လည်းလို့ရှိရင်အကောင့်ထဲတက်တာပါသေးလားမပါပါဘူးသူတဲ့အချိန်ကာလမှာကိုယ်စကလုံးထွက်သေးလားမပါပါဘူးယုံနာလို့ဟောအော်သေးလားမပါပါဘူးအင်းရှင်လို့ဖွယ်လို့မရခံလို့မရရလို့မရအဆုံးတက်တာတွေ့မနေဘူးလားမရှိပါဘူးဘယံတာပါလားလို့မေးတော့မတားသေးဘူးတဲ့နော်ဘာလို့မတားသေးလဲဖေဟာဆိုတော့အင်းငါတော့မယူတော့ဘူးတဲ့ဘလို့တူတယ်ငါလို့ထင်သေးလားယူဆမှန်သွားတူတော့တဲ့အင်းငါရောင်ရောင်ကြံသေးတယ်တဲ့ဘာကြံတာအော်ကိနေတာမကုန်သေးဘူးလေတက်တယ်ငါရောင်ကြံသေးတယ်တဲ့အခုညာဖိုင်လဲလို့ရှိရင်ငါပြန်ထင်သေးတာပေါ့ဒါမလို့တက်ကြည့်လိုက်ရင်ငါဟုတ်သေးလားရောင်ရောင်တော့ကြံသေးတယ်တဲ့ဘလို့ကြံလဲငါရှင်ဆိုတော့ဥမာပြောမဖျားတဲ့ရှိတော့ကအဝတ်တွေညစ်ပတ်လို့ရှိရင်တက်ခေါက်တွေနဲ့ပြုတ်လျှော်ကြရတာနော်ဆိုရတော့ဖြူတော့ဖြူသွားပြီတဲ့တက်ခေါက်အနက်ကြီးကျန်သေးတယ်အနက်ကြီးအဲ့တော့မွေးကြိုင်နဲ့ဖြူခွေးတဲ့အဝတ်မရသေးဘူးတဲ့မရရင်နေပြီးတော့သူတက်တာထဲမှာအမွှေးနန်းနန်းနဲ့ထည့်ပြီးတော့တိတ်ထားရတယ်ရကြတော့မှမွေးပြီးဖြူတဲ့အဝတ်ရတယ်တဲ့ဟုတ်ပေါ့လားအဲ့လိုပဲဖေဟာဆိုသူကလုံးဝမလဲဆိုချိန်ဖန်များစွာပွားပါတဲ့ဘာလို့မလဲပု္ပ္ပာပြီးတိုင်းပြီးတိုင်းအဝိဇ္ဇာမလာခင်အမှောင်မလာခင်အလင်းနဲ့ဥမှောင်ရှုမှတ်ပြီးတော့တတ္တိကိုကိုယ်အောင်လုပ်ရမှာဟုတ်ပါလားတို့တော်မှအဖြစ်နဲ့တတ္တိခန်းခန်းလာမှအမှောင်လုံးဝမလာတော့မှာဒါဆိုရင်တနဆက်ဆက်ပါအောင်မလားဆက်ပါပါဘုရားအနတ္တကိုရောက်ပြီပေါ့ရဇာတိမလာတော့ဘူးပေါ့သာမောရလားနဲ့လည်းမလားတရားရှုနည်းနော်အဲ့တော့ဒီနေ့မှဘုန်းတော်တို့ကအဲ့ရှင်မြတ်ကြီးတာ60နဲ့သူနဲ့အာထုတ်တာရဟန်းကိစ္စပြီးသွားတယ်လို့သိရတယ်နော်ခွင့်တည်နာပြန်သွားရအောင်ဒီမြတ်လမ်းတော့မှန်နေပြီဒီတရားအရာကြည့်လိုက်တော့ဘုန်းတော်တွေကျိန်ဖန်များစွာလဲဉာဏ်တော့တယ်ဘုလိုဉာဏ်တာလဲအဲ့အရှိကံနဲ့ပချင်းပေါ်လဲပြီးတော့အနောဒီပု္ပ္ပာပြီဆိုပေါ်မနေဘူးလားအဲ့ဒါကအိန္ဒိယအမူအရာတိုင်းပေါ်မနေဘူးလားပေါ်ပါပါအရှုခံပေါ်တယ်နော်အရှုလိုက်ရင်နဲ့မှမရှုမိရင်နဲ့မြတ်တော်တစ်ခါမှာခရီးတသိန်းကျွေးတယ်နဲ့ရှုလိုက်ရင်မြတ်တော်တစ်ခါမှာခရီးတသိန်းကျွေးတယ်ပါပါကိလေသာတတိဂိဏပေါ့အရှုလိုက်ရင်တော့ရေဟောင်းလေးကြီးပြည့်တယ်လားပေါ်ပါပါဒါဝိသုဒ္ဓကိန်းဆုံးမှာနော်အဲ့တော့မရှုသေးဘူးလားရှုပါပါတော့တဲ့ဒီအမြင်မှန်ရတဲ့ပုဂ္ဂိုလ်ဟာတဲ့ပုရုဇေနမဟုတ်တော်ဘူးလို့ဒီလိုဆိုတယ်ပုရုဇေနကဘာလို့ပြောလဲဆိုတော့ပုထုဆိုတာများစွာသောကိလေသာများစွာသောကိလေသာဆိုတာတော့ခန္ဓာပေါ်တိုင်းပေါ်တိုင်းမှာတစ်ချက်မှအမြင်မှန်မရှိဘူးဝိညာဉ်ရဲ့အနာရဲ့ဥပအဖြေမှားပဲထွက်နေတာသိတယ်လို့ဖြူတတ်တာချင်းပြီးဆက်နေတာဒါပေမဲ့ပုထုများစွာကိလေသာဇနတိဖြစ်ပါနေ၏မြဲတာအဖြစ်မှန်းနေတာအဖြစ်မှန်းတစ်ခါမှမရှိတဲ့ပုဂ္ဂိုလ်ကပုထုဇဉ်ပေါ့ဟုတ်ရဲ့လားတခါကံကျူးပြီးလည်းသူမသိဘူးကိုအတင်းပြောခံရဲမကောင်းပြောခံရဲဥမတရားဘူးအတယောက်ဆိုဒေါသဖြစ်တစ်တလုံးမကြည့်တော့ဘူးတိတောင်မှအာဃာတနဲ့တည်တော့အမေကြနေစီတောက်လျှောက်ပေါ့ဘွားဆက်ဆက်အာဃာတပါပါတယ်ပုထုဇဉ်ဟုတ်ပေါ့လားဘုရားတသမိကြတော့တည်နေပြီဖက်လန်းလည်းတည်နေပြီကဲအတွင်းထဲမှာတက်တာထင်ပြီးတော့ကဒေါသဖြစ်တယ်ဘလူရှုံးလို့အဲ့တခုကြီးပြောင်းလို့ဘလူညံ့သွားမှာတော့အဲ့အနေနဲ့တင်ဘလူအပေကြမှာတော့သိနေပြီလေဒီတော့အဲ့ဒါကိုရအောင်ဖတ်တတ်တာပေါ့ဘုရင့်စီဆိုအမြင်မှန်သမားဖတ်တာလားအဲ့အမြင်မှန်သမားကတော့အော်တွင်းနဲ့ဘွားပြောင်းနေပြီတောက်ကျန်းတန်းနေမှာတော့ငါရှုံးပြီဟုတ်လားအဲ့ရင်ကအကောင်လုပ်ပြီးတွင်းနဲ့ကျန်းတန်းငါရှုံးပြီဆိုတော့ကိုယ်နေတဲ့အကုန်တန်းလားမှန်ပါရဲ့ပါဘုရားအဲ့တော့ပစ္စည်းကဉာဏ်နဲ့ခန္ဓာကိုဉာဏ်ကဒီသောအချိန်ရောက်လာတယ်ပစ္စည်းတွေခန္ဓာကိုရဉာဏ်နဲ့မင်းသောသောအချိန်နဲ့ကဲသုမနာထေဝီလောင်းရတော့ဈေးမှာဝက်ဖြစ်မသွားဘူးလားမှန်ပါပါဘုရားအဲ့ဒါကိုနားလည်ထားတော့ဖွဲ့စည်းပုံကြမ်းတမ်းတဲ့အများဆက်မတွေ့တော့ဘူးဟုတ်ပါလားရှုံးမှတည်ပါပြီလေအဲ့ဒါထွက်လန်းနေထားတော့မနောရကမှာဆက်ရမှာပေါ့အမှုရမှာတတ္တမဟုတ်တာမဟုတ်တဲ့အတိုင်းဉာဏ်နဲ့ပြီးနေတံ
ဲအဲ့လိုဆိုလိုက်တော့ပြောစရာသာရှိသေးလားအေးနဲ့ဆုံးတတ်တာမတွေ့ရဘူးလားအဲ့မှာအဟောစရာပဲအစတုန်းကလူငါထင်မကြင်မနဲ့တင်းပြီးဖွဲ့ထားတဲ့အကျိုးတွေအကုန်ကြောက်ကြပါလားကျွန်တော်လည်းအေးမသာဘူးလားဘဝပြောင်းပါတယ်လူငါမြေအောင်ပြောင်းသွားတယ်ဘုရားကြီးတော်လူနတ်လူဖြစ်သွားတယ်ပြမလူဖြစ်သွားတယ်ဟုတ်ပါလားကျေးဇူးမဲ့ဘွားပြောင်းနေတယ်ဒီကမ္မဘောက်ထိမ့်ချုံနေတာပေါ့အပေမကြောင်ထိမ့်ချုံနိုင်ပြီဟောပါလားနားလည်မလားတခါစဉ်းစားဦးမတရားဘူးဆိုတာကဒေါကမှာတဲ့ဘုန်းတော်ရိုးရိုးအမြင်နဲ့ရတော့မတရားမှုကရှိတယ်ပေါ့ဒါဖျားပေးတယ်ညီလေးကြီးရှိကောမရှိအဲ့ဒါဒီဘောပေါ့ကိုတို့တယ်တခါလေဘုန်းတော်တွေကမဟုတ်တာတုံနေတယ်မနေရတယ်နေမျိုးလို့ရှိရင်ခံနိုင်မှာမလားဘာသာဖြစ်တယ်ဘုန်းတော်လည်းပဲငငယ်အဲ့လိုပဲနီးရဟန်းဖြစ်ကစားဆိုတော့ဒါကြီးမကြွချင်ငငယ်ဥပဒနာသာစိတ်ဝင်စားနေတော့တန်ညှုပ်ပြီးမပိုင်သေးဘူးလေအတန်ကလေးမြင်းတော့ချုပ်တန်ကလေးကတရားနဲ့အမထုတ်ဖြစ်လို့နေဆိုကအာမေရဖခင်ညာလို့ထင်မဖြစ်သင့်ဘူးထင်တော့သူတို့မြင်နေစိတ်ရှင်းရတာပေါ့အဲ့တော့ဦးရစိတ်ရှင်းတော့ကိုပဲရှုံးတာတီးတော့အမြင်ရအောင်ဆိုတော့တော့တော့နေတာညာတယ်။ဆရာမင်းရှိတော့ဆိုတော့တော့လို့ရတာဘူး။တခြားပြန်လာညာတခြားပြန်ဖြစ်ပြန်ဆိုဆရာတော်ကဘာသုံးမှတယ်။ပြန်တဲ့သူကတဲ့ဖြည့်ရှင်းတော့မရရင်တဲ့။ဖယားရှင်ကအကဲခတ်ဒီဘက်တဏ္ဍမျိုးဖယားဘလို့ဖြည့်ရှင်းတယ်လို့ကြည်တဲ့။မနန်ကောင်းတဲ့စကားအဲ့ဒါဘယ်အောင်ကြမ်းမှတိုက်ချာတော့မှရှိတယ်။အဲ့လိုမပြရားမှုရှိတာနော်။တနေ့တဲ့ဖယားကြောင့်တော်ကြီးကအကျယ်ကြီးဒီကဘာအကြောင်းနဲ့နေတဲ့တန်ခါတော့အစွန်ပြန်းကတန်ခါ900အကြောင်းအစွန်ပြန်းလို့ဆိုထားတော့အကျဉ်းကြီးပေါ့နော်အဲဒီဘာအကြောင်းလေးတစ်ကြောင်းမှာတဲ့တန်ခါ10ပါးတော့ဒေါသဖြစ်ကြတာဒေါသကမိလောင်တာပဲနိအဲ့တော့နတ်များဆိုရင်တည်တယ်တဲ့မိဖို့ထွက်တာတည်တယ်လေနော်လောင်တာတဲ့အဲ့တော့ဘုရားပုတိတာပေါ့ဒီမိကအထက်တရားလောင်တာမျိုးတော့မိလောင်လို့ဖြစ်တော့ဘုရားမပင်မင်းနဲ့ကြွရတယ်ဖယားမြင်တော့ငြိမ်သွားတယ်။နေရာပြေးကြတော့ကြ။အေးစရိရှိတော့မှဖယားရှင်ကတည့်ရနေမိတယ်တဲ့။ငါဖယားမလာရင်ပဲစကားအဆက်ဆက်ရှိလဲပေါ့။အလားဖယားတဲ့။သူစကားလုံးအားလုံးကိုအချင်းချုံလိုက်ရင်မတရားလို့မဖြစ်တယ်လို့ပါတဲ့။မတရားလို့ဖြစ်စဉ်ပြောပြပါဆိုတော့အလုံးလည်းတော့ရပြီးအဖြစ်ထုတ်ပါပဲနော်။တော်တယ်ဗျာအရိယာတရားတဲ့မနဲ့စောစောကျောင်းကပြန်လာတဲ့ဘာမှပြင်းမရှိဘူးနော်မြို့တကာကပိတ်တော့ဝင်လို့မရသေးတော့တဲ့ပြင်မလန့်မကမ်းမှာရေကန်သူကရေတိန်တာမျက်နှာဆင်းတက်တာအဲ့ချိန်မှာတခိုးကထွက်ပြေးလာတာရေကန်ပေါင်ဖြတ်တာသူ့မြင်တော့သူ့တဲ့တဲ့မှာအထုတ်ချပဲခဲ့တယ်အဲ့တော့လိုက်တဲ့ဘုရားအထုတ်မြင်တော့ဆက်မလိုက်ဘူးလေတခိုးရှိမယ်ဆရာတော့သူ့မြင်တော့တခိုးထင်တာပေါ့ကြည်ရလဲတဲ့နေတာ우အဲရှင်းပြတာမရဘူးတက်ပါလိုက်ကြတယ်အဲတရားလားတကယ်ဆိုရင်အိမ်ကြီးစုံလမ်းမှာလားနော်စုံလမ်းပြီးမှလွတ်ပါလားမလွတ်တော့ကဲတရားလားဖြစ်တယ်လားဘုန်းတော်ညံနေကြည့်တော့တမတရားမှုမဖြစ်တယ်ဘူးဆိုတော့ကဲတက်တဲ့ပုဂ္ဂိုလ်မနောမှာချစ်သေးလားမကျင်တတ်တော့ဒေါသမလာဘူးလားမျိုးစင်မကြဘူးလားဘူးရှုံးတော့အဲ့အဖြစ်မှန်မဟုတ်ရင်အဲ့အကုသို့ဖြစ်ပါကြီးပဲအဖြစ်မှန်ရရင်အကုသို့မလာဘူးတဲ့အဲဘုန်းတော်အမြင်နဲ့ကတော့ဒီပြဿနာဘလို့မှမတရားတာတရားနာဘူးတရားတယ်ပြောလို့မရဘူးနော်ဖြစ်တယ်လို့ဖြစ်တာမဖြစ်တဲ့နာလို့နားလဲတယ်ဘုန်းတော်အဖြစ်ရတာအကုန်ပဲလေအဲ့တော့အဲ့တိုင်မရဘူးလားတဲ့ဒီကိစ္စမတရားတာအမှန်မဖြစ်တဲ့နာအမှန်လို့သိမနေဘူးလားဒါဘုန်းတော်ညာအကုန်ပဲလေအဖေအညာလေးကြည့်ရအောင်လို့မဟုတ်ဘူးတဲ့ချက်သားလို့တဲ့ဒါဖြစ်တယ်လို့ဖြစ်တာလို့ဘုရားမြင်တယ်ဗျာအဲတရားစီပဲမင်းမနိုင်တဲ့ကံလေးတကူတဲ့အချိန်ကြတော့အဲ့ကံလေးကဒါဓာတ်ပြုတာအဲ့ကံလေးဓာတ်ပြုလို့မဟုတ်ဘူးတဲ့ဖြစ်တယ်လို့ဖြစ်တာလို့ပြောလိုက်တယ်ဆိုတော့နားမလည်နဲ့တော့ဘူးလေအဲဒါနဲ့တော့ဘုရားရှင်ကိုတောင်းပန်ကြတယ်အဋ္ဌကံဆောင်ပြုပါဘုရားဆိုတော့အမကြရတဲ့အဲ့ပုဂ္ဂိုလ်ကတခုတော့ဘွားလုံးကတဲ့စစ်သူကြီးဖြစ်ခဲ့ဘူးတယ်မဖြစ်ခဲ့တာလေသူစစ်တန်ကြီးကဘယ်တော်ဝန်ထမ်းလဲဆိုတော့
เอ็มยูนยูน้ำพอดีใช่ไหมตอนนั้นเนี่ยแม่ตัวผู้ชายเนี่ยตอนย่าเย็นเสียงสั่นเพียงยันดูดีมีอะไรตอนกงในริ้วเด็กเสด็จเนี่ยไล่บุตรดาวันท่านกงในริ้วไล่บุตรเนาะที่แม่ยูอยากเป็นมาตั้งชาติเลยเอเดกงในย่าไล่บุตรอุทุงวันเลยย่าบุตรเนาะแต่นี่ตัวเว้ยเอเดกงในไม่ชีโรย่าเป็ดตะกงย่าย่าเป็ดแต่เที่ยวนวลเลยดีกว่านะเนี่ยนวลเลยดีมีตรงไหนที่ไหนก็อาบิวดูบริษัทเดียวเช่นมีบ้านมันเดียวคุยอะไรปีละอย่างนะอย่างเราเสนอเยี่ยมมันจะปุบบ้าสุดเอ๋บ่เนี่ยจามาดีไปเนาะงานเทียนเนี่ยมองพุ่งหน้าด้านตัวที่นั่นเสร็จแล้วบ่แต่เด็กทำมาช่วงเสร็จแล้วเสร็จวิรัตนาเสร็จเนาะมีพิจิตรในปุ่งนั้นดาวดาระดูจันดาดาวดาระกลิ่นเหม็นน่ะกลิ่นมันเหม็นน่ะบ่ล่ะบ่ล่ะแล้วมาตัวตะแกงสิกุญญมาลีนี่ๆๆนี่เมตตาเนี่ยเอชัญญะมั้ยล้วงมือไปไล่ปูได้ไม่กล้าหรอกนะไอ้หล่อไม่อยากติดต้องน่ะมากินเนี่ยตะดิญญ์น่ะกลิ่นมาลีโตตาเมียหลูนี่แหละปู่นี่บ่ล่ะไอ้ห่าโซมิเซ่ฉะเลยตัวบุบะล่ะบ่เนาะกองได้พอมาเด้มันน้อมาดูในเนี่ยปู่นี่โอတောင်းတရွေးချယ်ပြီးတာတဏှာအစ်စ်ဟုတ်ပါလားတပတ်သားကိုမြစ်တံနဲ့အိုချမ်းအောင်ဆောက်ရှောက်မလို့ပြီးတာလေတဏှာအစ်စ်တောင်းတတာလေနော်အဲရာဂနဲ့တခါတားမြလို့ဒီမလို့ပြီးတာလေတောင်းတတာတဏှာအစ်စ်အဲ့အဲ့အကောင်နဲ့အဲ့ပုံကိုအကောင်နဲ့ဖုံးမဲ့ဆုံးဖြတ်တာဥပါဒါအဲ့တော့မှအရှိန်ဟုံထွက်လာဟုတ်ပါလားအဲ့တော့ရာဂဒေါသဆိုတော့ရာဂဆိုတော့အေးလားအပူလားဟုတ်ပါဗျာရုပ်ကြီးကျမ်းမ်းမလားဟုတ်လားအဲ့ဒါမသိချာဘူးအဲ့တဏှာတကအနာကတစ္ဆာမှမသိဘူးလေအတွေ့အလုံးတွေကိုရဲ့အဲ့တော့အမတန်စားတဲ့မွေးတကောင်ဟာတဲ့ဒေလောင်စားနေတဲ့ချိန်မှာဖားလေးကိုဟမ်းမိရင်လွတ်ပါမလားလွတ်ပါဘူးခင်ဗျအဲ့တိုင်းပဲဒီအာယုံမလွတ်တော့ဘူးတကောင်နဲ့ဖော်ဖို့ဖော်မှာတဲ့နော်ဖော်ရင်ယောက်ျားတတ်ရမှာပေါ့အဲ့ဗျာများလုံးလေးယူရဲတဲ့တဲ့တရားလမ်းခေါ်ပြီးတော့သွားသူမသိအောင်လဲမဖွက်လိုက်တဲ့သွားဖွက်ရတာပေါ့ပြန်တရင်ပေါ်တော့မှအပြင်ထွက်စစ်သားကြီးတန်းစီခေါ်ဗျာများပြောက်တယ်သံကောင်းကြီးထားပြီးတော့ပြောက်တယ်လို့တာနော်သံကောင်းကြီးကခြားခြားစမ်းဆိုတော့ဝိုင်းရှာကြတာပေါ့နောက်ဆုံးဖွက်တဲ့စစ်သားတွေ့ပြီးပြောလိုက်တော့ဒီကောင်းတစ်ခုတက်လိုက်တော့ဆိုတော့ကောင်းလေးကတစ်ခုအစ်စ်ဟုတ်လားဟုတ်ပါဘူးဟုတ်ဖဲနဲ့အတန်းခံရတယ်သူခံကကျေသူကတက်တယ်မကြီးဘူးလားပြင်းပြင်းကလေးမလေးကဘယ်မှမသွားတော့သူ့ပဲယူလိုက်ရတာပေါ့အပြစ်ကမဆိုးဘူးလားဆိုးပါဘူးဗျာအဖေကအမင်းကြီးရဲ့လောကမှာကွယ်တဲ့အိတ်တာပြေကြိုက်တာကျန်တဲ့ပြီးပြောဖို့တက်တည်မျိုးစီခိမ့်နေအဲ့ဒါကိုယ့်ရဲ့အနာဂတ်ပါလေအခုထိုင်သွင်းနေတာတွေဟာမှတ်ထားပါကိုယ့်အနာဂတ်ကိုတည်ဆောက်နေကြတာပြန်ဘာတွေမှမသိမရေမရတွေ့ရင်လည်းအနာဂတ်မရေမရနဲ့တည်သွားမှာပါအဘောဟဲ့တော့ဇောရီနဲ့ဟောထားတာမမင်းနဲ့လေပထမဇောရီကလာမဲ့ခုနှစ်ရဲ့တတိယဇောကဒုတိယဘောကအလဲငါးကြိမ်ကတတိယဘောကစာ၍ဘာဆက်ဆက်ဆိုတော့အနာဂတ်တိဆောက်နေတာလေဘာပေါ့လဲအဲ့တော့ဘာမှမမြင်မင်းနဲ့ဆောက်တွေ့နေရင်အနာဂတ်မမြင်ရတဲ့ဒီဘက်မှာပေါ့အဲဘုရားကိုပုံဖို့ဘုရားကိုတကယ်တန်ဖိုးသားချစ်ယတင်ဝင်းထလောင်တကယ်ချစ်လည်းပဲအောင်မြင်ပါဘူးတော်တော်ကိုယ်ကိုစစ်စင်းရတယ်ဒီမျိုးစင်ချတဲ့နေရာမှာဘုရားကုံတော့ပွားပါတယ်ပဋ္ဌာန်းတော့ရွတ်ပါတယ်တော်တော်ဒီမှာအားနေရင်မရဘူးလေဒီဥပါဒါကိုကဲခတ်ရတာစတဲ့ကူကငါစီဝါတက်အောင်ခေါင်းစဉ်တက်ပြီးတော့ဒိဋ္ဌာန်ဝင်ရွတ်တယ်မျိုးစင်ကောင်းလားမှန်ပါဗျာမှားတယ်ဒီအဲ့လိုမဟုတ်ဘူးသိတော့သိတယ်တော်တော်စိတ်ကူကဘုရားကိုပူဇော်မယ်လို့အဲ့တဲ့ပူဇော်မလို့စိတ်ကကူးရတယ်။ပြီးရင်ကိုယ်အနာကပြောင်းရတယ်။ဖြစ်ချင်တာကိုဖယ်လိုက်တော့ဖယ်ပြီးရင်ပတ်ဝန်းကျင်ပြောင်းသွားအောင်သူသဘင်ကြီးလေးတွေကတဝါတဲ့ထက်တိတိလေးပဲပေါ့။အဲတကယ်ရင်ကတ်လို့ရှိရင်တော့ကဘာကြီးပွဲမပါဘူးလား။အဲ့လိုဖယားပုံဘောကျန်တာမိသွားပြောင်းသွားရမယ်။အနာကလည်းမေးရမယ်။အားဆိုင်ပြီးတကယ်ပြည်တိဖြစ်ပြည်သိမ်းထားလောက်ပူဇော်နိုင်ရမယ်။ဒါဆိုရင်ဘုန်းကြီးအမတ်ခံတယ်။ရောက်ရတာကြော်လာနိုင်တယ်။အောင်လေး
กูรับมือเช็คคนเนี่ยสีวายปุ่นี่บอลาละพอนี่บอลาละพยายามยิงดีไปบอลเลยก็เอามามาละไม่อยากกูเลยจริงๆสารยาลูกไม่อยากกูติสารเดียห่างเดียบอกกูเลยแต่แกเอามีเนี่ยสิพยายามเด็กชายเช็คคนเด็กติดตาเลยถ้าบอกนะทุกใดยามันเนาะแต่ที่สารยาลูกไม่อยากกูแต่แกปีนี้เนี่ยปีนี้พี่กูก็สามีไปเลยမေလိုမရရမထားပါကမ္မထာသုံးပါလေခုနေတေရအကုန်တဏ္ဍာရပါဘုရားဟောတေတဲ့တဏ္ဍာထဲမထူးပါဘူးလို့ဖြတ်ချလိုက်ရတယ်ဖြတ်ချပြီးတော့မှနောက်ဆုံးဘုရားပူဇော်ရင်းနဲ့အေခံမဲ့စိတ်ကိုမွေးပြီးတော့မှဘုရားကိုပွားရင်ရပြီဟောပေါ့လားခုတော့မဟုတ်လုပ်ငန်းတဏ္ဍာကြီးပုံပေါ်ပြီးတော့ဘုရားတစ်ချက်ပေါ်လိုက်လုပ်ငန်းပေါ်လိုက်ဆိုရှုပ်မနေဘူးလားမရဘူးဟောပေါ့လားအဲ့တော့အကျိုးမပေးတာကဘုရားကြက်ခတ်တော့အဖြစ်ပေါ်တယ်ဒီအချိန်မှကြီးတဲ့ပုဂ္ဂိုလ်ကအိမ်ကိုပြစ်မယ်ဆိုရင်တော့အင်တန်ရှင်းမလုပ်ရဘူးလားအဲ့လိုအချိန်ပြပြီးအဲ့မခံရဘူးလားဟုတ်တယ်ပြီးသည့်ဒီအချိန်ပြရတာနော်အဲ့ပမာပဲကုသန္တဘုရားကိုပြစ်နေခေါ်တာဟုတ်ဘုရားပြင်တန်ရှင်းလိုရတာပေါ့အချိန်လည်းပြရမှာပေါ့အခုတော့မဟုတ်ဘူးပြင်တော့ပြင်လိုက်တယ်ဘုရားကဘုံတော့ပေါ်လိုက်တယ်ကိစ္စအဝဝဒီမှာရှိနေတယ်အမိုက်ပုံနဲ့ပြင်လို့ပဲပြန်တဲ့အခါရှိခိုးနေတဲ့အမြန်ပြီးကျင်နေပြီတော့ပေါ့လားပြီးတော့မှအမြန်ပြီးလဲပြီးတော့ဘုရားကိုဝိတိဖြစ်တာနည်းနည်းတော့တရားစီကူးနေဘုရားကိုအချိန်ပေးတာမဟုတ်တွေးတာတွေးလိုက်ဘုရားပြန်ရှင်းပြန်လာလိုက်ပြီးလဲပြီးတော့ဣစ္ဆာရှိလို့မလို့ထားခဲ့တယ်ရှင်ဘုရားပြန်လာတော့ပေါ့ဟုတ်ရဲ့လားအဲ့မျိုးစီမကြဘူးလားခဲတဲ့ဝင်ဘုရားအချိန်ပေးတာဟုတ်လားအဲ့ဒါကိုလည်းပဲကိုကြီးမဲ့တတရအချိန်မပေးတော့ဘူးစိတ်မမဝင်စားတာဟုတ်ကို့အပြည့်စုံဝင်စားပြီးကိုကြီးမဲ့တကလာပါမလားတကယ်ချစ်တဲ့နဲ့လာပါမလားမရဘူးလေဒီကိစ္စညာလို့မမရလားအဲ့တော့ဥကိစ္စတွေမြည်သွားအောင်ကိုနေသေးရင်ဖြတ်မလိုက်ဖြတ်ပြီးတော့ရှေ့အနန္တဖြောက်ပြီးတော့ဖရားအတွက်အချိန်ပြည့်အောင်ယူပြီးတော့ပြီးပြီးဖြစ်အောင်ကြိုးစားရတယ်ပြီးတော့ဘောလည်းအဲ့လိုကြိုးစားရတယ်ธรรมะ50กันဆိုလည်းမနေဘူးဟုတ်ပါလားအကျိုးပေးတန်နိုင်မယ်နားလည်ကြရလားဒီကိစ္စကိုမှားရင်ကိုခံတော့ဘုန်းတော်တန်းမဲ့ပြနေတာလေသဘောပေါ်လားရမလားသောက်ပြီနော်တခါကအရှိကိုရှိတယ်ပွားမယ်ပေါ်တဲ့အမူအရာတွေတတ်တော်မဟုတ်ကြောင်းလို့ဆုံးဖြတ်တဲ့တတ်တယ်မကိန်းဘူးလားပြန်နဲ့မသွားဘူးလားအဲဗုဒ္ဓဓာတ်လို့ခေါ်တဲ့အကြီးဆုံးဓာတ်ပဲအဘလည်းတောင်းဆရာပြင်းပြင်းရှိတာဒီမထားလို့ခဲ့တော့ပိုက်တဲ့ဘုရားပွင့်တာပေါ့တဲ့ဟုတ်ပေါ့လားတော့တန်မှုထားရမှာเนาะဟုတ်ပေါ့လားချွတ်မဲ့ပွားစားကအမှန်တမ်းမြင်ခဲ့အဖြေမှန်ကတတ်တော်ပါသေးလားမှန်ပါပါဘုရားခုနကစားပြန်ကြည့်ဘုရားကြိုက်တာလူကြိုက်တာဉာဏ်နဲ့တက်ဒီကိန်းတာဘုသူအနာကတဲ့ကိုအနာဟုတ်ပေါ့လားအဲ့တော့ဘုရားကိုတကယ်တန်မှုချစ်တန်မှုထားချစ်တဲ့စိတ်နဲ့ပူဇော်ရင်လည်းပဲအနက်ကမှနှကောလူတော်ချစ်ပြီးဆွာရဖြစ်လာပြီအောင်မြပါဘူးဘုရားသူများကိုဒုက္ခံတက်ဖြတ်တယ်ဆိုတော့အဲ့တည်းမပါဘူးလားအဲ့တော့ဘုရားအစနဲ့မြောက်တာတဲ့သီလမရှိအစထောင်ကန်နဲ့အစဘယ်လောက်လဲဘဝတထောင်ခံရမှာတဲ့မကုန်သေးဘူးတဲ့ချိန်ကြလိုက်ရင်ဗမာနေနေရှောင်လို့မရဘူးဒါပေါ့လားအဲ့မှာဘုရားဖတ်ကြတော့ဩမတမန်ဤလိုက်တော့အာမတရားလို့ထင်တာပေါ့ဒါမှလို့သဘာတရားညှက်တာလေဖြစ်တယ်လို့ဖြစ်တာဒုက္ခတဲ့အတိုင်းပြန်လာတာဘုလက်တကူသူအားစုအတက်ခါတာတကူဟုတ်သလားရှင်းဝင်ပေးလားသူလက်တတော်ရှင်းဝင်မပေးဘူးလေအတင်းအနိုင်ကြည့်ပြီးတတ်ပိုက်တာရှင်းဝင်မပေးဘူးလေရှင်းလို့ရလားအဲ့တိုင်းဖြစ်တယ်သူတော်ကြိုးပေးပေါ့သဘောလားသမီးလောကမှာမတရားတာရှိကုန်မရှိဘူး။အဲဒါယုံကြည်မှုရှိဖို့လိုအပ်တယ်။ဟုတ်ပါလား။ဆိုအောင်ဤလောကကြီးနဲ့မတရားတာမရှိ လက်ခံနိုင်လား။အခုတွေ့မြင်နေရတဲ့ဖြစ်ရတဲ့အားလုံးကဖြစ်တယ်လို့ဖြစ်တာ။ဟုတ်ပါလား။ကနနောမောင်မြင်သေးရင်မောင်မြင်တာအကြောင်းကိုရှိတယ်။ဒါကြောင့်စိတ်တိုင်းကြမပြေသေးဘူးအကြောင်းတော့ရှိတယ်။အဲ့တော့အချင်းကိုသိထားရတယ်။သူကကြိုးတော့ကြိုးစားပါဘုရားဘုရားလက်ရှိခိုးပါတယ်ဘုရားကြိုးတာကြိုးတာလေ
กูเปลี่ยนต้องแต่เช่นตรงนี้เลยเอ๊ะไม่ได้แม่เกิดอยากแค่ตรงเนี่ยฉันลองจากเขาไม่ช่วยเนี่ยอดีตไม่ชิวละแล้วพิจารณาพิจารณาเราชอบด้วยยุติยาด้วยเนี่ยกว่าเราปูมันเนื้อละดูโคจีมาลาจะมาลาพระอาชีพมาลาแต่จะมาช้าหนาวใช่ไหมเนาะยุติยาชอบบาปปูมันเนื้อเนี่ยไอพิจารณายุติยาอาลุงอาคุพาลุอามันเนี่ยเจ้าเสียอาจารย์อ่ะกูดูได้พี่อกงปีเลยไปแล้วท่านน่ะนี่ชอบดีปูนี่ก็เชิงกงมาเลยนี่กูดูผิดตะล่ะผิดครับตัวใหญ่เป็นเอามาหมกดอกนี่เชิงกาละกูสร้างนี่ดาวไอ้เนาะอะเราด้วยน่ะจะอยู่ดีอ่ะมาบวายอ่ะถ้าบอกล่ะที่เชิงมางากูดูพี่อกงปีเลยมั้ยคือพระบัวอาศัยปูโซได้มีบาปูโซได้กุณประทานอยู่พี่เอชันละอ๋อลงว่าဒီတော့မှအနာကကပြီးသွားလိမ့်မယ်။နားလည်မလား။ဘုန်းတော်ယုံကြည်မှုရှိတာဘုန်းတော်ဆိုရင်အနာကမနှက်ဖန်အကြောင်းတော့သိမတွေ့တော့ဘူး။တွေ့တယ်ပဲတွေ့တာတွေ့တာပဲပေါ့ဖြစ်မှာမလားသေးတာ။ကုသိုလ်ရှိရင်သင်္ဍတဲ့ပုံကြီးကျသွားမယ်တိထားတာစဉ်းစားမနေတော့တော်ပြီ။စိတ်ကုနဲ့ချက်ပြီးဖန်ပြီးလို့ပြီးမှမပြီးတာ။ဟုတ်ချင်မှလည်းဟုတ်တာလေ။ကုသိုလ်ရှိရင်အကုန်ပြီးသွားမှာမလို့ကိုယ်မှန်းနေတဲ့ပုံတော်ပုံလေးအောင်မယ်။တွေ့ရောရဖို့ကနားလည်တော့ဘုန်းတော်မနှက်ဖန်တော့သိမတွေ့တော့ก็ด้วยแหละเว้ยที่กุโดชิงกုံปี้ดาวโคเทียนนั้นแหละปูนปูว่าครับบอกล่ะแล้วยงจีนหมู่ดูเลยเนาะอัตตาไม่รู้ล่ะอจุไม่อยากเนี่ยล่ะหมูเนาะยงจีนหมู่เนี่ยอ๋อก็เอี้ยงเนี่ยมั้ยพระปูชิงอ่ะมั้ยเอี้ยงอ๋องอ่ะปูนี่รู้สิอชุครับบอกล่ะกิสาดิด้วยปูนี่รู้สิเชิงกาลน่ะซายังไม่ขันหรอกล่ะถ้าสมอ๋องသဘောလားသူ့ကိုမေ့ထားလိုက်လောလောဆယ်ပြောအောင်ဒီကုသဖြစ်အောင်အားသာဆိုင်အနာကမျိုးစီပဲလေဒါဆိုမပြီးနိုင်ဘူးလားမပြီးနိုင်ပါဘူးခင်ဗျာအဲ့ဒါခက်တာတိတ်မယုံရတာခက်နေတာမယုံမှုလို့လျှောက်ပေးတာပေါ့ယုံရင်ပဲတွေးတော့မလဲယတနာတွေတွေးတွေးနေရင်မယုံလို့ပေါ့ဟောဘူးတွေးတယ်ဆိုရင်ရှုံးနေပြီလေအကျိုးတရားပွားတာဖြစ်တယ်တကယ်တော့လည်းလည်းလက်ရှိမှာတကယ်သာဘုရားကြီးမျိုးပီတိဖြစ်အဲ့လည်းမလားဘုံလေးဘွားမိပါအောင်လို့တကယ်ကတော့တကယ်ပြီးသည်ဖြစ်အိမ်တန်းချင်းလို့ကြည်လျောင်းနေပြီးအေးကြောင်ပြီးတိုင်းလည်းဘုရားကုံတော်ဘွားအားပြည့်လို့ရှိရင်အနေကကစဉ်းစားမိလည်းပြီးသွားလိမ့်မယ်အဲ့ဒါယုံမို့မလို့ဘူးလားယုံရင်အနေကတွေးပုံနေနေတော့ဟုတ်ရဲ့လားမသိစဉ်းစားတော့အဲ့ဒါအရင်ကြည့်ဆုံးမယ်နော်ဘုံတို့တော့တဘာပေါက်တော့တကယ်မစဉ်းစားတာအနေကဆိုစဉ်းကိုမစဉ်းစားဘူးလေတာကိုနောက်လာပညာပြန်ဝေးလိုက်တာငါပြန်မှန်းတော့တွေးချင်းတော့လောလောဆယ်ပြည့်စုံနေပြီးတော့ဘောဟောပါရလားဒါအတွင်းအားလုံးကြီးကိုရဲ့ဟောပါလားလက်ခံနိုင်လားကံနဲ့အကျိုးပေးကိုနားလည်ရင်တော့အေးကြပါတယ်အေးမတရားတာရောရှိလားပြုသူအသည့်နားလည်ပြီလားအကောင်းပြီသမီးသွားအောင်နော်စမိုင်းတင်တာပြန်သွားရအောင်ဒါရီကိုတကယ်ပိုင်နိုင်သွားရင်နဲ့မထားပါတော့ခံနေတဲ့အကြောင်းဒုနိုင်လေးဖုံးပြပါဘယ်လောက်ရှိပါလဲ7နိုင်ပြလားလဲ20ဆို7နိုင်ထူလီနာမယ်နော်ရလားမိုက်စာမင်းလားဒါလည်းပြောအောင်ပါတော့အောင်ပြီနော်အဲ့ဒါဘုရားတဲ့ထက်ကတဲ့ဒီပညာကျွမ်းကျင်သွားတဲ့အခါကျတော့တော့ဒါကြော်လာနိုင်တဲ့ပုဂ္ဂိုလ်တရားပေါ့နော်ဒါဆန်းကျင်လို့မှတ်ထားတာတဲ့ထဲမှာဘူးကျော်မတယောက်တော့တာဖြတ်သွားတာကျော်နာမှာရုံးမှုငွေနဲ့အယောင်းခါတာငွေဝဲကျွန်းနဲ့အဲ့ခေတ္တကကျွဲများနှောင်များလည်းပဲအဲ့ကျွန်းကြီးတက်ပလဲနဲ့ဘယ်သူမှတရားမဆွဲရဘူးအဲ့လောက်နေတယ်ဘုရားဘာဖြစ်လို့နေလဲဆိုတော့ခုနအတွေ့ပေါ့အင်းဘွားကတထဲမှာဖြစ်တုန်းကမနောဒီပေါ်တဲ့ခါမှာဒီကအမောင်ကတအားဖုံးတော့အာမေတ္တာမပေါင်းနှိမ့်ဆက်တာတဲ့အနိုင်ကျက်တာနှိမ့်ချပြီးတော့ပြောတိုင်းနဲ့တရားနဲ့ကျင့်ခဲ့တဲ့ကံတတရားပါပါလားပေါ့အတွင်းအားလုံးဒီကိုရဲ့သူအနာကသူဖြစ်စည်းပလိုက်တာဒီဘက်ဘွားကြာရောငိုဘက်ကျွန်းဖြစ်ကြရောအောက်တန်းအကြံဆုံးဖြစ်သွားတာသူကံနိုင်ရတယ်အမြဲတမ်းပါလာတော့နော်ဓာတ်ကျူနေဆိုသူမြင်တာနဲ့တကယ်မှရိုက်တော့တာပဲသူကံဓာတ်ကျူလို့ဟောရိုက်ကိုရိုက်ချက်တာဒါပေါ့လေမတရားတာမဟုတ်ဘူးနော်သူတုတ်တဲ့တိုင်ပြန်လာနေတာအဲ့ဒါမတိချာတော့ဒေါသဖြစ်တာပေါ့စိတ်တည်ညက်စ
Sebenarnya nara sebenarnya kerumunan itu, terkemati kalau, oh, bayar mana tu? Lautan yang kau yang jodoh, jodoh tuh tak ada ngah kain musuh, hanya jenah pon. Nara pon, ini kau jodoh saya jaya gitu. Tapi ni nara sebenarnya kerumunan itu, terkemati kalau, oh, bayar mana tu? Lautan yang kau yang jodoh, jodoh tuh tak ada ngah kain musuh, hanya jenah pon. Nara pon, atau jodoh saya jaya gitu. Jadi terpaksa dia jenah pon. Tiada iba le, sebenarnya jodoh ni sah. Yuk leh je, kau jodoh cah tak perlu. Yuk leh je biar tua, jika yang sangat dah, jika siap sangat, no. Tengen kau mati, bete, yuwen lo bivi, teme cerema. Piyasin a, tapi yang jauh, jika ni mana itu, ini leh piyasan dia. Ini leh ni piyasin, ini dah melau lah. Ini dah selesai biar nanti. Ini leh dari piyasan tua kalau piyasan dia ada hal aja. Kamu leh piyasan hobi, ilo gaji nai, bete ya ramesi. Tengen mama, bete mesi bu. Nakkan tabu lu, ya kan lu biar jual bila, ah jual jual terima masih sekarang, tenarang tenar ini, kayak jangan jual lagi. Kau saya dapat kau mahu dapat jual apa kau di, kau jual bila, ya kan lu jual bila, aku kan tabu lu, tu masih sekarang, aku jual jual, tu jitu di nabi tenar apa, ya loga ini nabi jangan siapa bawa lah, apa sih mana, apa sih mana. Tapi memang ia yang dua tahun dia sih gomisi uli. Okey lah. Madia aku lenya bilewe. Oh, ngalinge le tengah peta. Tuat ikan lu bawa jadi tu set. Kau ngaji jila. Lu nak dia mana? Kau nak dia apa? Asyik tanai mana lah? Jualan, no. Tapi memang tu ini bukan lula. Madia utna apa? Habok lah. Kena buku di tu semua meja awal, lukisan tak kira kelihatan tu le semua meja awal. Tahu tak? Tapi media rahul lah. Inilah gaya ni, media ramai. Ya, jalan ni ekspor tu nak dorang pun beli show. Oh, tapi tu nampak dah nak le dorang ini jam lah. Oh, tengen dek buku orang dah nak lebih dah jadi ni. Tadi ni, no. แต่งานยาเช่นจีเม่แกขนาดงานตัวเดียวเช่นนี้จีดอาปีวิดาจันลาวะมาแล้วเพราะมาเปียมาลาโรคเปียดูเลยเปียปอดาห้องละเด็ดละเขาบอกนะแต่ไม่ห้องมีชีวิตปีวิดาปีวีพอทำยาเลยตัดดวงหกเดือนละสงสัยมีเนื้อเดียวแล้วจะได้โบนี่อาเปียดอปีวิดาเลยปีวาวีงานอาเปียเลยปีวิดาปีไหนเนี่ยเอาไว้นะงานอาเปียเลยเป้คนละไหนเนี่ย ก็ลองไหนเนี่ยแต่แค่มาไปเนี่ยปุ๊บพอเราปุ๊บเนี่ยพอเอามาดูดว่าน่าเลยกว่าบีเนี่ยสิ่งทุกอย่างชีเดียละอภิเษกมันยากทาร์เราทาร์บอกแล้วนั่นเลยเนาะแต่เราเปลือกมีนเปียงวาเลสุรอเนี่ยมวยจะอภิเษกก็ตัวมีนวาละเบี้ยจีบ่าวเอ๋ยอันนี้จะกูเนี่ยแต่การจะกับมวยมวยใช่ไหมสาจุเนี่ย พี่บ้านเนี่ยสาจุมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภิเษกมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภิเษกมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภิเษกมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภิเษกมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภิเษกมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภิเษกมีได้เดี๋ยวดูได้อยู่ทาร์เนี่ยฉันเอาอย่างเนี่ยอภ
เอออาจารย์น่ะดูเลยอภิรุขขอน่ะดูๆเว้ยอดีตดูดีล่ะบ่ครับครับแต่สกลงสายเนาะอดีตน่ะไม่ปิ๊ดหรอกกูที่ไม่ปิ๊ดดีล่ะครับครับเออปุถุชนตอดน่ะอะไรชานะนี่ไม่มีเตียชุนะหมู่กูเนาะไม่เป็นไรชุนะหมู่กูมีนี่ล่ะเว้ยอนอปอนน่ะตลอดมันญาณอภิมันถั่วนี่ล่ะทุกอย่างกินได้แต่ไอ้หลัวกูก็ป้ายแต่โพ พอนั่งนะว่าไปเดี๋ยวมีบ่อระบ่ด้วยอะไรมาบ่อละพอมาลุที่ไหนดูดีละโอ้แกเฉยเนี่ยพิจารณาหมดแล้วมาเดี๋ยวเราหมดบุรุษที่ท่าเลยสิ่งทุกอย่างเขาดีละให้ได้บ่อดอมาตนาดีเลยแกเนี่ยนักจิตวิทยาตัดว่าเขาดีละอาหารละดีเลยปีนี้ไปสุดโอเคตัวอาการที่จะดูดีละมีการแบกอะไรอากุตมาลาเราจะไม่
แม่ก็เลยพิจารณาไปเลยสุดอีจะมันเองนะแต่ตอนนั้นปฏิญญาเอออาบทำบอกนะตอนนั้นอาปฏิลูกขอเลยแต่นามิชิยาวยานมาเต็งคาสุดเลยนิโรธแล้วน้องนิโรอาปฏิญญาเนี่ยขยับตัวบีพัดตัวบีการเล่นน่าเล่นตัวบีมาเก้ามุชาวเสริมมาบีวายาตัวบีเนี่ยทำบอกนะตอนนั้นอาปฏิญญาอาเพียงเล็กคนไหนเนี่ยยาเพียงเล็กมีวิดาปีเนี่ยยาบีแล้วที่เองแม่เนี่ยมาตัวที่อุริยแบบยาหนาตัวตัวคนนั้นด้วยอารมณ์ดีกูเย่สับเพียงเล็กเดียวแต่เดี๋ยวจริงอยู่ตัวบีเดียวเล็กจริงอยู่ตัวบีสักเดี๋ยวยาวมันเบาละแต่เนาะนั่นเลยเป็นมาเลยเพียงตัวบีเนี่ยอีกอย่างเนาะเป็นจอมเพียงเสียจังสิบเลยเนาะแต่เนาะตัวมาได้จากคนที่แป๊บอยู่อากงในป่าบ้านเออว่าอย่างตัวนี้เมื่อพวกเราเรียนเนี่ยหัวเราะงอเนี่ยพวกเราเรียนได้ยากไหมล่ะแต่แค่มาดูตาจีก็มองมันตุ้งแรงจับอยู่เลยไม่ยากเลยอาการนั้นมันจะมาตีก็ซีบีเซ่ได้ไหมมาพยายามสิเรียนตัวช่วยพยายามนั่งมาตีเบาเอาไว้ละอาการนั้นมาก่อนตีเบาไหมล่ะฉันได้บอกอะไรแกเช่นอะไรมาทียังห่างด่านอ๋อเมื่อตอนกำลังเงยลงยังห่างด่านเรียนตัวช่วยงานตัวอารมณ์อะไรไม่รู้ฉันเลยพูดอารมณ์เรียนเนี่ยอายังดูละแค่นักกว่านั้นเองแล้วไอ้มาซีเซอร์แบบยงเนี่ยอาจารย์อะไรกินเรียนวันเนี่ยแต่แค่มาเอาสิมุทุเราบาหูเนี่ยพยานเนี่ยดูเราบาเนี่ยไอ้ต่างคนจ้าละอภิญญาอภรรกาจ้าแต่แค่มาอยากพิจิตรเนาะที่ไหนดอกจะไข่มาละปะถ้าอยู่ข้างเนาะเช่นไรได้เช่นเช่นมันสิบยองไปก็ทีนี้อาจจะไปก็ทำมิเพี้ยนว่าไปทำมิเพี้ยนไปแต่พยานมาที่เนี่ยมีพยานตัวเป็นนี่แหละแต่มันได้กันมาไปถ้าเราเนี่ยนี่จะยิ้มว่าเปลี่ยนไหนเดี๋ยวว่ามาละตัวได้บ้างบอกหมดเราบอกนะพี่ย้อมมาไม่ชีวิตเราพี่ได้ได้แค่พี่ไหนว่าเลยอ่าเพียงแต่ไอ้พิเศษด้วยได้ด้วยได้จริงนั่นเองถูกป่ะไอ้เด็กบางคนตอนนั้นไม่ได้ด่าโอ้แกไม่ด่าพ่อมันเองบุญนะแกท้อได้พี่ออกมาละเป็นญาติเจ้าสิ่งดีละแกพยายามจ้าละก็ต้องแต่บ้านพิจารณาถ้ามีเส้นนะก็แต่บ้านเป็นญาติเจ้าบ่บีเข้าใจละเอาตัวมันมาละเอาแกตีไม่ย้อนกันแกยื้อจะเชิงจ้าเลยตีไม่ย้อนกันมาเล่าละตาลุยาละเออน้าเราเลยไปก้าเห็นเลยพิจารณาพิจารณาไปเลยให้ทุกอย่างดูละมันจะน่าเสียชีวิตละเออย้ายไปกี่รอบเลยเด็ดเด็ดบ่อยเนี่ยสมแต่ใจมีน้อยจังน้าเนี่ยไม่ยอมยืดได้ปีนี้เลยสุดอีจ้ามันเองละเออเบจ้าบ้านละยกับเจ้าชู้ใจนี่เราไม่ยากบ่งานมันจะยิ่งยกับย่อมันใจดูเชื่อเชื่อไม่ก็เจ้าก็เปล่าเตียจริงให้นอนพุทธาก็ต้องมาเพื่อเอาพยาจริงให้เราเจ้าก็ลานี่มาบ่ตู้อำนาจที่หลวงงานเนี่ยไม่ยอมตู้ตัวอำนาจว่าสงสัยแต่เมียนี่ไม่พิวล่ะเจ้าลูกเสียดูรู้ล่ะงานนั้นแหละพิสูจน์ได้ชี้ได้อยู่งานนั้นไม่ได้อย่างนี้งานนี่จี้อะไรปัญญาเลยพระบอกล่ะนั่นเลยพี่เนาะเมื่อคุณอาจารย์มาที่อาภิษอภิษถวายบีกาอภิษเลยคนละนายาเมื่อได้ปีละทีพระบางอย่างละงานเนี่ยต่อแต่ละที่เนี่ยปุ๊บก็เช่นเดียวกันมาที่สารพัดมิขิบุเลยยันเนี่ยนาบีเนี่ยต่อแต่ละที่ก็ง่ายโย่งานเนี่ยยันเนี่ยโย่ละปุ๊บเนาะย้อนเวลามาแต่ที่จะอภิษยะยันเนี่ยนาบีก็เปลี่ยนตัวตาเที่ยงมาแค่นั้นคือน่ะบวชด้วยเราแต่ไม่สุดทุกข์ใจเนาะตามมันตั้งแต่พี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 ่เนี่ยพี่อัดรถได้บ้างเนี่ยเป็นมันจะพี่ตั้งอะไรไหมเขาบาปมาละยันที่มันเล่นเล่นไอ้เนาะเงี้ยเนี่ยงานเนี่ยโยมาละไม่โยมาอู้พระบอกละชู้เราหมายเงี้ยเล่นบ่อยอำมองลาดีละเออตัดดาดึงงานชีดีละเออห้องละเด็ดเด็ดละสุขใจก็ยากละใช่ไหมเนี่ยเนี่ยเชื่อใจมาลาบีสุนันท์เมื่อไง
ถ้าบอกนะทำไมมาทำมาแล้วขนาดเด็กๆจูงนกแก่กูว่าการเห็นเมตตาไทยเนี่ยตะขาดยามมาถ้ายังไม่เด็กเนี่ยเราไม่ได้เราปูลายปูดูสิยามมาพัดดับอันนี้มาก็มาพัดดับละเดี๋ยวพยานตอนนี้เราอภิเษกมันเนี่ยพัดลมไม่ยาวุล่ะนั่นแหละเนาะอ๋อถ้ายังไม่เด็กปูลายเลยมาเลยมาลาด้วยอ๋อพิจารณาพัดดับไปมาดีอะไรหกละ เออที่มาปูลองนุจันจันนี่ปูดูชงน่ะพวกนี้เนี่ยกงที่ตัวเบลตัวมาหลุดที่ตัวชี้เสร็จเท้าวิวมาละเออทวดได้บีเลยงาสารมาละรอดนี้เด้อมามาเอ็ดเอี่ยปอดมีอันนี้ขมยันยันนาวางาวางลุกโยนีละสกัดมีแค่ทารุยาละ อาหารนาเด็ดๆเลยชี้แต่มาแล้วปีโซน่ะแต่เล่นเด็ดวายอย่างนี้เต้นแล้วสับปะรดสับกงโยกจากบ้านเราไปทำหมดแล้วพอที่ผมเจ้ามาดองนะโอ้ใช่ชิงกูเปลี่ยนเลยอ่ะอีตัวเราเหมือนมิตรดาบเป้าเนาะพอบอกนะตั้งแต่บ่ายมาแล้วนั่นเลยพี่เนาะไอ้เราพยายามทำดีๆปุ๊บจะบอกอะไรบอกอะไรยาวเท่าไหร่ ทำหมดแล้วทำหมดแล้วตามพ่อลูกเบี้ยเนี่ยเป็นส่วนช่วยลิงอยู่เบี้ยเราไม่รู้ชาวเราไม่เต็มนะไอ้เหล่าเพี้ยนแต่มาไทยเราที่ยาป้ออะไรจะเป็นเบี้ยเบี้ยเราจะแก่ต้องพี่ย่าบอกไว้พี่ไรบ้างอัดวิชีอัดวิชีได้เบี้ยอะไรบ้างไปนะต้องแรงแหละด้วยมีชีวุล่ะ ดิเซนด้านเราไม่ดีด้วยญาติด้วยนี่เราด้วยญาติด้วยเนี่ยคือถ้าพยายามไปได้ปัญญาไม่ชี้ด้วยหรอกด้วยญาติด้วยญาติคือปัญญาไม่ชี้ด้วยหรอกด้วยญาติด้วยเราพอคุณด้วยเราคุณดูมันเลยไม่ดีคุณเลยไม่ดีสงสารไม่ดีคุณเห็นเลยปัญญาชี้แบบนั้นพยายามดันอะไรกันมาละทั้งน้องขนาดนี้เราหกเดือนเลยว่าด้วยชี้เราบอกอะไรไม่ได้บอกอะไรแต่ชาติขนาดงาว่า เสด็จเดินขันตัดตัวที่โน้ตเสอมิตรดาพ่อมาดิเข้าไปแล้วอีหลอกอะไรอย่างนี้มาเดียร์ไม่ใช่เป็นนามไม่ใช่ไม่ใช่คนละแต่มาแน่เราก็เคยกูเนี่ยเด็กกูแค่ชาลัยบีโรวาเด็กนะมามาเอ็งงามมากไม่ใช่จะน่าชีบเอาละต้องเดินมีเนี่ยคืออีจามาดูเอาละ แล้วก็ทิ้งช่วงไหนนะพ่อเอ๊ะไม่ใช่จะจองชีบามาละอดุลย์ฉีดที่อดุลย์ย่าเลยสิปัญญามาลาที่ลุตาละนำมาเก่งลุตวิญญาณที่ลุยาละพ่อทำแบบนั้นทำไมเชนเนี่ยเราไม่ชีบุละเอ๊ะบอกไม่เอ๊ะเข็งเอ๊ะเชนเนี่ยมีมองยาเลยจะเนี่ยเชนมาอดุลย์ชีดาพ่ออดุลย์ชีเนี่ยบ้านเนี่ยเป็นพยานเดียร์ว่าเชนเป็นลูกชีเด้ ให้น้องขนาดมาพบตาเขาบอกแล้วแต่ไทยน่ารับยิ้มเหมือนเดิมบ่าวผมเลยจะไปส่งมาท่านจะไม่อยากรู้เลยชุดเลี้ยงงานไหนไทยงานเนี้ยแทงไปไหนยิ่งตามมาตัวดีเราพี่ตัวได้เช่าจ่าเราอยากเขาพี่ว่าบ่าวไทยน้องไทยบอกไว้เด็กอีทามาละงานมาลายการดูอีทาอาจจะเขาเลยเนาะให้น้องไทยในตาแบบนี้งานมาลายเลยตั้งตัวเถียงงานเถียงเราเก่งได้ป่วยการเพี้ยนดีครับพ่อ พอตัวมาทับบาปมาแล้วเขาบอกแล้วให้นั่นแล้วมาด่าเขาเนี่ยมาลายเนี่ยแต่เนี่ยนั่นส่วนหนึ่งว่าตัวมาทับบาปมาด้วยยาอยู่แล้วแต่ส่วนนั้นนะพ่อก็กับปัญญาท่านจริงๆนะเนาะเขาบอกไปแล้วแต่มีอารมณ์มาอย่างมาแล้วแต่แม่ตัวนั้นพอเนี่ยอาเปลี่ยนเลยคนละนายเนี่ยเหตุผลไหนไม่ได้เลยบุกบุกสาบินเทศด้วยจ้า นี่ก็เนี่ยนายเนี่ยจะตัวนี้ไม่ได้เลยปุ๊กูสังฆมิตรเนี่ยปุ๊กูแบบเทพด้วยจีจ้าพอจีจ้าพอได้อมุยาญาตัดดาวหกนะเหตุการณ์ยาวอินโลกาญินะบัญญัติรามุชิเชิงยาอะไรประมาณนี้อ๋อผู้การแต่งกูมหุดาลุดาเวนี้ ตัวชี้แจงขามาผู้การทำอยู่เนาะเดียร์ขังลูกเบี้ยวิสัตว์ปีละพอตุ้งเนี่ยชี้แจงขายออกมางาจุ๊ยจีนะครับไอ้บุญญาเนี่ยบุญกับเมียนาเรียกแกตนาเรียกมึงกอง
တဲ့စီမပေါ်နိုင်ဘူးလားဟုတ်ပါပါဘုရားဒါဆိုရင်အရိယာခေါ်တယ်မြတ်တော်ပုဂ္ဂိုလ်လို့ခေါ်တယ်ဟုတ်ပါလားအမုန်းလေးတစ်ထက်တွေ့ကြနော်ပြတ်တာလူထက်တွေ့ကြဖြည်းဖြည်းညအဖြေမှန်ပဲပေါ့ဟုတ်ပါဘူးလားအဲ့ဒီတမန်ဘုရားဟောမိတာမိုက်တဲ့ပုဂ္ဂိုလ်ပေါင်းလို့ပြောလားမပေါင်းနဲ့မနှောမှာတော့ခုနကပြည်သားဖြစ်ရမယ်ပေါင်းတာမလို့ပြောပါဘူးဟုတ်ပါလားနားလည်ပြီနော်ကြည့်အဲ့လိုပြဿနာတွေးကြည့်လိုက်ပူသေးတယ်ဆိုရင်အဖြေမှားလို့ပဲအေးနော်အဖြေမှားလို့ဟုတ်ပါမလားဒုက္ခပါမလားကြည့်စီဝိုင်းတွေးမယ်ကြည့်တွေးလို့ပူသေးရင်အဖြေမှားလားအဖြေမှားလားဒီပေါ့အကျိုးတရားရှောက်ပါရင်ပုံတာပေါ့အဲ့အားလုံးဟာအားလုံးဟာဖြစ်နေတာကုသိုလ်ဖြစ်ရမှာကုနိကုဒ်အပြိုင်ဖြစ်လို့ရှိရင်ပြီးသွားမှာပေါ့အဲ့တော့ရှေ့ရင်ကိုတွေးပူမနေနဲ့တော့ဒါကအချိန်ကုန်လိမ့်မယ်လက်ရှိမှာကုသိုလ်ပြီအောင်ဖြစ်ပြီးတော့ပေါ့ဟုတ်ပါလားဝိညာဉ်ပေါ်လာလည်းပဲသဘောလောက်ပဲတွေးကုသိုလ်ဖြစ်လာရမှတည်တာမနက်လည်းပူကြည့်ကြတော့မှာပေါ့ဟုတ်ပါလားများများဖြစ်အားများများတော့ချမ်းသာသွားလိမ့်မယ်ယုံကြတော့နော်ကဲနားရအောင်တောင်းချင်တယ်တရားကုံတော်6ပါးဆိုပါအောင်ဘက္ခတော်ဘဂဝါတဓမ္မောအဲ့ဒီမှာအဂါလီကောမပါဘူးလားပါပါဘုရားဘယ်ချိန်ပဲနေရာဖြစ်ဖြစ်တဲ့9နဲ့9နဲ့ပေါင်းရင်ဘယ်လောက်ရလဲအဲတတိအတိအမှန်ရှိတာတော့ဘယ်ချင်းပေါင်းပေါင်း73ဖြစ်ပါမလားဖြစ်ပါပါဘုရားအိန္ဒာနဲ့တော်ပေါင်း74ဖြစ်ပါမလားဖြစ်ပါပါဘုရားအဲ့တဲ့နေရာပေါင်းအဖြေမှန်ထွက်ရမှာပေါ့ဖြစ်ပါပါဘုရားလက်ဥရှိထိုင်ရင်လည်းလက်ရှိချိန်မှာကဲလက်ဥရှိထိုင်အဖြေထုတ်ကြည့်မယ်ဉာဏ်လှည့်တော့မယ်နော်စုစဲစုစဲဉာဏ်လှည့်လိုက်ပါအနာကပြောက်သွားအောင်ကိုယ်နေသေးရင်အကုန်တန်းလန်းထားရမှာရုပ်ရည်လက်ဥရှိမဲ့ကနေတည်နိုင်မှာတို့တင်ခဲ့တဲ့ကလေးတွေကျန်တာတွေဟာအင်္ဂိစာတက္ကိစာအာလုံးတန်တန်ကျန်ခဲ့မှာလို့ပြလိုက်ပါနောက်ဆုံးကြည့်ပါပဲတို့တိဟာစကားမပြောပါဘူးတိတ်ဆိတ်နေပါလေခင်ညာလေးပြီးတွေ့တဲ့ကံရှင်ကြောင့်မကုန်မချင်းဝိပါကကိုအားဖြင့်ဖွဲမိလို့ပဲတတ်တဘူကြီးလောင်နေတယ်မရဏကပွင့်နေပါလေလောင်နေပါလေကျွန်တော်ဒီခင်ဗျာမျက်နှာပါခင်ဗျာကိုယ်လုံးမလို့မပြောပါဘူးငါလိုလည်းမအော်ပါဘူးတိတ်ဆိတ်လို့အတိအတိအတိတဲ့ဆုခိုင်းမိရထားလို့မရအချိန်နဲ့မြတ်အဆုံးသတ်တာပါလို့နှုံသွင်းကြပါရှုစဲမှလည်းစကားပြောစရာမရှိထုတ်စဲမှလည်းပြောစရာစကားမရှိတိတ်ဆိတ်အချိန်နဲ့ညပြီးဆုံးနေတာပါအချိန်နဲ့အညပြီးဆုံးနေတာပါဘယ်တော့မှပြန်မလာတော့ပါဘူးဒီကဲတဲ့ပွားများအထုံးတွေကုသနာကိန်းနဲ့ကိလေသာတက်ကြီးတဲ့ကျွေးဟောင်းလေကြီးကျွေးတယ်လည်းမလားဒီငယ်ကပွားများတဲ့ဖြင့်ကိလေသာတက်ကုန်ခံပြီးတော့တဏ္ဍာသတ္တခာအရဟတ္တမေဖို့ဖြင့်ခန္ဓာသတိငြိမ့်နိုင်ကြပါစေ။